မြို့ကြီးတစ်မြို့ရဲ့မိုးတိမ်ဖုံးနေတဲ့ညအခါမှာလူတိုင်းအိတ်ဆက်နေပြီးတိတ်ဆိတ်နေခဲ့တယ်။အဲ့ဒီအချိန်မှာပဲကောင်းကင်ထဲကအလင်းရောင်တစ်စင်ပြန်သားလာခဲ့တယ်။စူပါမန်ရုတ်တရက်ဘန်တလုံးအတွင်းကလူဆိုးတစုလက်နက်တွေအသုံးပြုပြီးငွေတွေခိုးယူနေကြတယ်။လူတွေကြောက်လန့်ပြီးအော်ဟစ်တန်တဲ့ပေါ်ထွက်လာချိန်မှာစူပါမန်ကမီးလင်းတန်းလိုထိုးဆင်းလာတယ်။သူ့မျက်လုံးနဲ့လေးစားလင်းတန်းနဲပဲသုံးပြီးလူဆိုးတွေရဲ့လက်နက်တွေကိုချက်ချင်းဖျက်ဆီးလိုက်တယ်။လူဆိုးကောင်းဆောင်ကထွက်ပြေးဖို့ကြိုးစားပေမဲ့စူပါမန်ရဲ့အမြန်နှုံးကိုမရှင်းနိုင်ဘူး။တခဏအတွင်းမှာပဲသူ့ကိုလုံခြုံရေးရဲလက်ထဲအညံ့လိုက်တယ်။အလုတ်ပြီးသွားချိန်မှာစူပါမန်ကမြို့ကိုအပေါ်ကနေလှည့်ကြည့်လိုက်ပြီးလူဒီလုံခြုံနေတာကကျွန်တော်တို့အကြီးမားဆုံးဆုလာပါလို့ပြောပြီးကောင်းကင်ထဲကိုပြန်လှည့်ပြန်တန်းသွားခဲ့တယ်။မိုးတိမ်ဖုံးနဲ့ညောင်းဟာထပ်မှန်တိတ်ဆိတ်သွားပေမဲ့လူတိုင်းရဲ့နှလုံးသားထဲမှာမျောလင်းချက်အလင်းရောင်တောက်ပနေခဲ့တယ်